လာပါတယ်အားလုံးပဲဒုတိယဘက်ပြန်ဆောင်ပါနော်ပရိသတ်အားလုံးမင်္ဂလာပါခြေဘက်ကခြေဘက်ကဒီရောင်းပါအားလုံးမင်္ဂလာပါနော်အခုကတော့9ပေ30ပါဆောက်အောက်ခံပါနော်ဟုတ်ကိုတဲကိုတန်းအောင်ချိန်ကလာကြီးစိ9ပေ30ပါဆောက်အောက်ခံပွဲစပါတော့ပါနော်ကျွန်တော်ကတိုင်းမာကအရန်ဘယ်လိုလဲကြာလားမကြာဘူးပုံပုံခိုင်းကုန်ခိုင်းမမသိဘူးလေဟောဒီတော့ပြန်ကြည့်မင်္ဂလာပါဟုတ်ကဲ့ပါကိုဆိုင်မင်္ဂလာပါပွဲပြန်စားတော့ပါမယ်နော်9ပေ30ပါစားအောက်ခံဒီဘက်ထန်ကတော့ဆရာလေးပါနော်ဟေးဟေးပေါ်ကျိမကနောင်နေတော့ဒါကတော့ညင်းလို့မရတဲ့လူလုံးမအစင်ပြေမှာဗျခုံနဲ့ဘလူးရှိမှာလည်းမရှိဘူးစနေဘောဒီခုံပြောင်းနေလို့လေဟုတ်တယ်ဟုတ်တယ်ဟုတ်ဆွဲလိုက်ဒီလုံးကအခုကတော့ဟိုဘက်ကဖြစ်သွားပြီဗျဒီလုံးကဟိုဘက်ကပြန်လောင်းပါပြီဒုတိယပွဲစဉ်မှာတရဲတို့ကပဲမကြေပွဲကိုနိုင်ဝမ်းလားခြေကလားတို့ကပဲနှစ်ပွဲစတိုက်နိုင်မလားဆိုတော့ကြည့်အောင်နော်ရွှေကုန်ဆက်နှစ်သိန်းခွင့်ထားကုန်ပဲပြောဟိုဘက်ဒီဘက်မှာဖြစ်ပါဒီတော့ဘေးမှာလာပြီးဆူတောင်းနေပြဟိုဘက်ဒီဘက်ဆိုဖြစ်ပါတယ်လေအစေတော့တယ်ဟိုဘက်ဆီဆီဘယ်သလဲတမ်းဟိုဒီကတိအကတာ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 စားပဲအဖွင့်9ပေ30ပါစားအောက်ခံပါနော်အခုကကဘာဒီကဘာဒီစားပါဦးနော်အားလုံးပဲပိတ်လေးကိုလိုင်းရှယ်လေးပြန်လုပ်ပေးပါဦးမီလုံးလေးပိတ်ပေးပါတဲ့ကျွန်တော်ပြောလို့လည်းမီလေးခဏကိုမိုးမေကကိုကလာပါတယ်နော်ဟိုမှာចောင်းဆရာပေးနှားမှာလေတိုင်တိုင်ခုံရဲ့ပေးနှားမှာအိမ်ဖြူအောင်လက်အားလုံးပဲကြည့်ရအစင်ပြေးလားမျိုးပြောဟိုဘက်ကဒိုင်စင်ဘက်ကမီးကနည်းနည်းလင်းပြန်နေတယ်ပြေးပြေးလာပါဦးမင်းကြီးကရတယ်လို့ကြီးရပါဘာကျွန်တော်မကဲဘူးကျွန်တော်မကဲဘူးအားလုံးမင်းကြီးလည်းကျွန်တော်မကဲဘူးကျွန်တော်ကြီးတယ်ကျွန်တော်ကအားလုံးပဲမင်္ဂလာပါနော်ဆက်ဖို့ရရှိတယ်ဆက်ဖို့ပဲဆက်ဖို့တော့ဟုတ်ပြီဆက်ပါပြီနော်1 love 1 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 love 1ဒီဘောအဲ့ဒီကြီးတော့တိတ်မကန်ဘူးဘောကခလေးကတိတ်မကန်ဘူး1 lap 1 lap ကိုသေးစာမင်းဖိထိုးမှရအောင်စာမင်းဂျိုင်းမှဘယ်ဆလိတ်ကြောင်းလဲပေါ့ဒီပဲပေါ့ဆလိတ်ရောင်းတဲ့ဦးလေးကြီးလောက်ဝမ်းပါဆလိတ်တိတ်ဆလိတ်တိတ်လောက်ဝမ်းပါဦးလေးဆလိတ်哦ကဘာပတ်နေဦးလေးอ่ะဦးလေးကိုမျောလိုက်ရတာမော်ပဲလောက်ဝမ်းပါကွာလဲကန်တယ်ကွာလဲကန်တယ်ကွာဝမ်းလက်ပါမဟုတ်ကဘေးနာဒီတော့အော်နေကျွန်တော်ဒီဘက်မတူရုပ်ဖြစ်နေဒီတိုင်းကြီးဒီတိုင်းကြီးအရင်သိမ့်မပြောဆိုးရရမှာချိတ်တူဦးလေးဦးလေးဆက်လိုက်အမဘူးဖြစ်လိုက်ရကောင်းတယ်ဗောကတောဒါငါဘုတော်လေးလာလားဦးလေးလောက်ဝမ်းပါငါနေโอเคပါ
ကိုယ်လည်းမငါဘူးယူလာမကြည့်လိုက်ပါဘူးအဖွင့်မဟုတ်ဘူးကြောင့်ဟောပါစားအောင်ကိုယ်လည်းရလာပြီအာကိုတဲ့ကိုတဲ့လေးတဲ့ဆင်းတော့တော့တော့ဘယ်မှာလဲဘာလို့ဘယ်လိုလဲလေလက်ဝမ်းမှာဝမ်းလက်လက်ဝမ်းနဲ့ဖွင့်မပါစားအောင်ကဲမှာနော်ရယ်ရယ်ရယ်လေးလေးဦးလေးတောင်းဟာပြန်လက်ဝမ်းမှာวันละละวันน่ะดิปั่วละจ่ายเนี่ยมาเว้ยเนาะเล็ดมามาเรดี้เล็ดโอ้ยไอ้เล้งใหญ่น่ะกาท่าได้กองนะวันออเตซ่าเนี่ยลงปอกป่ะพี่เนาะซาเต็มพี่แล้ววันออบาเตรตะมัดยาชื่อว่าบาพี่เอ๊ะอตวยไม่อยู่เนี่ยพอกแก่ขึ้นมาลิ้นไม่ชื่ออ่ะครับชูวันมาเตรก็ก็ตะมัดအတားကြီးရနေကူးဆောင်နေပါနော်ဒီရအဲ့ဒါကိုကျွတ်အဲ့ဒါမလွယ်ဘူးအောင်လို့ပြန်မရလေမရမနာဖြစ်တာပါညာဝေယူသွားပါရနော်အကြည့်စီမင်းအဲ့ဆောက်တော့တူပါဟုတ်ကဲ့ပါကိုအထက်ကမလာပါဘူးနော်1 2ပါအဲ့ဒါရပြီဗောဆယ်နော်ရိုက်နေနေပါအောင်လို့ခုရ1 2ပါ1 2ပါပြူက70 70k တော့ဖြစ်နေပြီလေဟုတ်ကဲ့ပါကွန်မန့်တက်ရေး 70k အားကြာကြာကြာမနာကဖြေကြပါဟာဟာဘာလို့ခါလဲကောအဲ့ဒါဝေးနေတာကိုမမရရဲတော့ဝေးနေရဟိုရရပြီဟုတ်တယ်စီကြစီကြတယ်ဆက်လောက်လုပ်ပေးပါနော်ပွဲကရိုးကနေရိုးကနေမှန်းတယ်1 2ပါ1 2ပါပထမပွဲကဂျေကလိုင်းနိုင်သွားပါတယ်နော်ဟုတ်တယ်ကွာတဲ့ပူအောင်ပြီးတိုင်းကျင်တယ်ဗျကုန်တယ်နော်မင်းအဲ့ဒါကြောင့်မပြောမင်းဟိုဘက်ကလောင်းလာဒီလိုကဟိုဘက်ကလောင်းလာပြီးတော့ကူးကြတော့ခွေးပူလို့ခွေးပူလို့အဲမင်းသားလေးကွင်းဖွင့်ပွဲကြမှာဟောပြမှာပါအခုကနည်းနည်းလေးไลฟ์ล้วนเนี่ยแล้วมาปาล่ะครับคัดတော့คัดเลยคนเนี่ยแล้วจนตันเลยกล้วยมาขึ้นไปแล้วแต่โหเพจเต็มมาโกขันในเพจเต็มมาปาออกไปกูไม่มาลาบ่าวเนาะแล้วว่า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 โอเคป่ะไลฟ์เมนเนลาบ่าวพี่เนาะวันทูบาวันทูบาจิชูจะอะไรอ่ะลงเจตุติมาเลยเนาะวันทูบาเอาละเชียร์ทีปี้ๆบ่อ้าเตออบีครับอ้าอ้าโคลอ้าเอ๊ะบ่วนญินะมาเตะออกมานี่ดาวดาเว้บ่ปี้ว่ะพี่3 1มาอ๋อ3 1มาโหไปไล่ดิครับมานอนเลยครับเอาชื่อโหว่ามาดีลงแล้วยีไล่งาไล่ล้วยเนี่ยด้วยสู่ดาวน์เลยครับเราควยซ่อเลยครับเป็นคนตายเสียเล่ใจอ่ะการได้ไล่เปียวไฟวันมาดีลงแล้วยีไล่เนี่ยงาไล่ล้วยเลยไปเนาะตายแล้วตายแล้วล่ะโซ่ๆโอเคได้เรียบร้อยเพลย์ไฟวันมาเพจเดลิโอไลน์แชร์ดิลงไปบ่าวเนาะก็ไหวบ่ก็ตีซะตีซะบ่แม่นใช่มั้ยเด็ดดูโดนราบครับพี่ซีพี่5 5 is it fana 5 5
ဟုတ်တယ်ကိုမေထက်ရေးတဲကစားပွဲတိုင်းမှာသူမန်ပါပါကစားတော့အဲ့လိုပစ်တင်လာရတာ5-1 ပါ5-1ပါ AC AC7-1ပါ50ရာခိုင်နှုန်း discount တွေပြောပါကြဒီပွဲတော့50ရာခိုင်နှုန်း discount တွေပြောပါပါဘီဒီလုံးရေလိုက်ငါလိုက်လွဲသွားပြီဒီလုံးရေလိုက်ငါလိုက်လွဲနေပြီဒီလုံးရေလိုက်ငါလိုက်လွဲနေပြီဒီလုံးရေလိုက်ငါလိုက်လွဲနေပြီသတဲ့ရတောင်းဝင်လာမယ်သတဲ့ရတောင်းဝင်လာမယ်သတဲ့ရတောင်းဝင်လာမယ်အဲ့လောက်ရအောင်ရမယ်အကန့်ချက်ကြားတယ်အကွက်ထားပါကြီးတယ်ပထမပွဲကဂျေကလာရောက်နိုင်ပါပါရဲ့နော်2 7ပါတရေဘွားနဲ့စားဘွားမဆိုင်ဘူးညတရေဘွားနဲ့စားဘွားဘာမှမဆိုင်ဘူးတရေဘွားအများကြီးစားတယ်ညာကွာလေကွာရှိရှိရှိကိုတေးအားပေးနေရတော့တဲ့ကိုသေးဖန်ပါတဲ့ကိုသေးဖန်နေတိုးလာပြီတိုးလာကိုသေးဖန်နေအားပေးနေပြီတရေဖန်ဆိုတစီပေါ့အဲတော့မပြောတိုက်ခဲ့ပါပါဝတ်တယ်ပြီးပါကွာဂျိုင်းလုံးတူးစစ်ပါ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 อ๋อก้าวหน่อยว่ะဝင်ว่ะเนาะဝင်จ๋าพี่ဝင်จ๋าพี่ญาไลน์เนี่ยมาอ๋อဝင်จ๋าล่ะกวยဝင်จ๋า Ready 2บาอ๋อก้าวมากว่ะจีเซียอ๋อเนี่ยท้ายอ่ะนี่เปลี่ยนล่ะติดซะติดซะโหยไอ้นี่ก็แล้วก็เซ่ล่ะนักวิ่งก็แล้วกันเนี่ยเมียวดูเนี่ยเนี่ยกันแล้วกันจุอ้าวจิดิโยเด้อโยชินซีดิกုံกันดูสิบาปลาอยู่กินกูเดี๋ยวอ่ะมีป่ะอ๋อก้าวมาป่ะอะล่ะปี้ๆป่ะล้อเลยล้อเลยปรมาดิสโกแดนเซอร์3 7บา3 7บา3 7บาโอเคกูซ้ายเองตัวเองเล่นๆนี่ล้อเนี่ยข้าวชู3 7บามีรอบโหดิโหดิท่าท่าเลยเว้ยเลยเอาจนเลเวลเปลี่ยนเสร็จแล้วก็ကိုယ်ကမလုံးနဲ့အေးစစ်တက်ပြီးဆော့ပါတယ်ပဲပြန်ပြတ်တယ်အဲ့ဟာ2000တောင်းတယ်ဟာဆွဲရည်ဟမ်ဟာတောက်ဝက်ကြီးပေါ့ပေါင်းမှာချစ်ကလာတော့ပြောင်းချေတယ်ကျော်ဆဲရဆဲပါဦးဟာကောင်းလေးမျိုးပဲ3 7ပါရှင်ခွင်နန်းတော်တွေနှလုံးသားမြို့တော်တွေနှလုံးသားဥယျာဉ်တွေရှင်ခွင်နန်းတော်တွေလာပါပြီပထမပွဲကဂျေကလန်ကိုနိုင်ပါပါရဲ့နော်တေးပြီးတော့ွားလို့တင်တော့ကံတော့မကြည့်ရတင်ပါတယ်ခင်ဗျ3 7ပါ3 7ပါမှတ်ကတော့တူတင်ကိုတင်နဲ့တရေတို့ကသုံးမှတ်တာလေဘာနဲ့ရည်တယ်စားတယ်ဖောက်ဆက်ခြင်းမတူတာ AC စောတဲ့အဲ့တော့ကြောင်မနေနဲ့လေတောင်းလို့တောင်းဟော73တောင်းလို့တောင်းပါပြန်လေ73ပါထိုးပြချိန်ကလိုင်းနေကောင်းလိုက်ကောင်းလေကြီးစင်ဟာဟမ်ဟေးစ3 3စနဲ့လဲနေပါနော်3 7 3နဲ့လဲနေပါတယ်ဝေးပါတယ်ဟောကျွန်တော်တို့
ော်ရဲ့ဖုန်းလေးကိုလမ်းကန်နေရတာမသိဘူးဗျ။ကိုသားကလည်းတော့မှာ။ကောင်းတယ်ဗျကိုသားကဒီပွဲမှာစာပေဖမ်းလာတယ်။ဟုတ်ကဲ့ဘောကြီးရဲ့ကိုရှာတယ်သူ။နည်းနည်းဝေးပါတယ်နည်းနည်းဝေးပါတယ်။ဘောကြီးရဲ့ဟိုစစ်ပွဲနဲ့တိုင်းကြီး။ဘောကြီးဖိုက်ကျွန်တော်ဟုတ်ကဲ့ကိုသားရဲ့ချိန်စင်ချိန်ကိုထိုးရမှာ။ဒါပဲ။ကိုပွဲဆော်နေစိတ်ကြိုက်ရောကောင်းပါတူတန်းဟောဟောတေးဘာလဲပြင်ရဘူး4စစ်ပါ4စစ်ပါ1စစ်ကလည်း3မှတ်တက်ပါပါပြီနော်4စစ်ဖြစ်သွားပါပြီ4စစ်ဖြစ်သွားပါပြီလူနဲ့ဘူးလဲဟိုကိုဟိုကိုလဲကိုကြီးကောင်းကြတေးချမ်း6ပဲကျွန်တော်တော့6ပဲတေးတယ်ဘာလဲကြောတော့ကြွလာကုန်ပြီလားငါမျိုးအောင်ကြလားဆော့လေဟာမင်း6မင်းလုံးလိုက်တော့ဆော့ပါ6လုံးပါမင်း6လုံးပါလေဟိုကကောင်းလုံးဟာဒွေကြီးကရက်ကွာလုံးနေဖြစ်နေပါမလားဦးနေကလေးရေမားများတယ်ဗျဦးစစ်ပါဒီပွဲကြတော့အမားများတဲ့လူရှုံးပါဗျစာပဲမနိုင်တဲ့လူပါစားအောင်ကဲ့ Oh my god ဟောက်ချိုးဖိုက်စစ်ပါဖိုက်စစ်ပါဟောက်ချိုးမိုက်စစ်ပါဖိုက်စစ်ပါငါမ6မှတ်ပါเนาะကျေးဇူးတဲ့လူအားလုံးကျေးဇူးတင်ပါတယ်ပိတ်လေးကိုလည်း like and share လေးလုပ်ပေးဖို့ဟောက်ချိုးပါလေဖိုက်စစ်ပါ one more way ပြောပါဦးเนาะတမတ်6မှတ်ပါလေဖိုက်စစ်ကျွန်တော် 7-4 ဖြစ်ရမှာနော်ဒီမှာတက်ကောင်ဟမ်ဟောင်းကြီးကချင်းလုံးတောင်းကြီးကထားတယ်6 5ပါကထိုင်ရမယ်နည်းစပေးကြတော့ခိုင်6ပုံကျွန်တော်5တာပါဒီကနောက်ဘယ်လိုလဲကျွန်တော်ဘလုံးဝဲဒီကနေ့နဲ့ဆင်းဆင်းနေတာဘူးတယ်ဘောလုံးကကျွန်တော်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 ဟာလီဟာလီမင်းမင်းနဲ့ဟာလီဆက်ကောဆက်ကောဟိုမှာအော်ဟိုကယူတယ်လေဟိုမှာပြည့်တယ်ဆက်ကောငါးလီယူမယ်ဘောကြီးဘောကြီးမဟုတ်ငါးလီလုံးပြည့်ငါးလီငါးလီမှယူမယ်တဲ့ငါးလီမှယူမယ်ငါးလီမှယူမယ်ငါးလီလုံးပြည့်ယူမှာငါးလီငါးလီယူမယ်တဲ့ရှင်းပြီနော်ရှင်းပြီငါးလီဆက်ကောငါးလီဟာလီဟုတ်ရလားဟာလီဆက်ကောဆက်ကောဟိုမှာဟိုကျိုးတဲ့ဘက်ကလေးတော့ဟာညက်ကျောင်းကျောင်းနေဟုတ်လားစစ်ဖိုက်ပါဟုတ်လားဘယ်လိုကအပွင့်တော့2000ကျော်လေးတော့လေးတော့လာတာဟုတ်လားအခုဘဘကနေငါလောက်ပြန်လာတယ်ဟုတ်လားကျောင်းတော့ညက်ပါရဲ့နော်အရှုံးတော့ပါရဲမထိုင်ကြည့်တော့နော်စစ်ဖိုက်ဟုတ်လားရှုံးတော့ဟုတ်လားရှုံးပါတိတော့ငါလည်းမပြတ်တယ်တော့ငါလည်းမပြတ်တယ်တော့ဟိုခေါင်းချွင်းကိုကိုတော်မြောက်ဟိုကြီးရဲ့ဟာခေါင်းချွင်းကိုကိုတော်မြောက်ဟာဟာခေါင်းချွင်းကိုကိုတော်မြောက်5 7မှာဟာနော်ဟိုက3000ပဲတောင်းတာရယ်ဟိုကရှုံးရယ်哇哇我要離到了啊吉奧蒂科是誰了啊你的贏了誰贏啊也管是誰沒去過吧你呢哎誰吧 ready 好別別你誰管誰哦巴比奧里不知道有啥沒有都變卡了就那地方離到了了變卡了變卡了好的阿贏沒7 over 哇哦 my god 哦
No. ကျွန်တော်ကတောင်းဆိုလို့ရတယ်။ဟဲ့ဒါဘီရတာကိုငွေချောင်းနေရတယ်။နင့်ကတင်သွားမှမတွေ့ဘူးလား။ဟုတ်တယ်ဘီရတာကိုဒီပိုင်းဆိုင်နေတယ်။တင်းလို့ဆိုင်နေတာမဟုတ်စာပေဖမ်းတာဆိုင်နေတယ်။ဟုတ်ကဲ့ဆောင်းတယ်။ဘောင်းတယ်မြေပြည့်ရစီးရလည်းခိုးလိုက်တယ်နော်။ခိုးထည့်ဒီပိုင်းကိုစုပ်ပြီးရစီးရလည်းခိုးလိုက်တော့။ဘာကြောင့်မြေကစီးခိုးပြီးပါရဲ့။
181နဲ့လည်နေပါเนาะခင်ဗျားရေဒီကနေ့ငါပြုပြရတယ်။ဒီကလီကတ်ပေါ်ကဝင်တော့အားလုံးပဲ page လေးကိုလိုက်ရင် share လေးလုပ်ပေးပါเนาะကျွန်တော်ရေနသာပေးရတော့အခိုးခံလိုက်ရတော့ဘာပေါ့ပါ188ပါပထမဘွဲဘယ်လိုနိုင်လဲပထမဘွဲဂျေကလောက်နိုင်ပါ့မယ်နော်ကိုဂျက်စီဘွိုင်းလေးရေဂျက်စီဘွိုင်းလေးတဲ့အာရကိုမယ်သူနိုးတဲ့နိုးဆိုရတယ်တဲ့သူကဘယ်လိုဆိုးအောင်မလဲ81ပါကြည့်နေရတယ်လို့ပဲဒီလိုလေးဒီလိုလေးလုပ်ကြရတယ်ဟာ18ပါဟာဒီလိုလေးရောဒီလိုလေးရောဒီလိုလေးဟိုကုမာလောက်ရတရားတရားတစ်ရက်ကျော်လုပ်ရယ်ဒီလိုလေးဟာမတ်တော်ပါပါနော်28ပါဂျေကလာတို့တမတ်တက်ပါပါ28ပါငါဆက်မန်28ပါနော်ချင်းပြောက်28ပါ28ပါပေါင်းတယ်ကိုကြီးဒီလုံးကတော့ရင်ခုံနေပြန်သမင်းစားလက်မပဲရအောင်မလားပါပဲရတော့ပြတော့သူရင်ခုံလေးပြဆက်တော့မရဘူးဘယ်မှပြောခိုင်းလဲအမေလည်းမရဘူးပြောရရှောင်းပါဦးဦးကျော်ဒီကွာကိုဒီဘက်ကဟောက်ရောက်ရင်ဒီဘက်ကလည်းမရဘူးပြောတယ်ဟောအောင်နေဟုတ်တမေလည်းမပြောက်ပါဘူးအေးပြတော့တမေလည်းမလုပ်နဲ့တမေလည်းမအိုးပါမှာ28ပါနော်အော်ကောင်းတယ်တည့်ရတည့်ရချေခွင်းရနော်အေးတွေ့ကြည့်တွေ့ကြည့်ချင်းဝင်ချင်းဟမ်ဘယ်လိုကြည့်တာနားလုံးလောက်ပါဘာလို့နားလုံးလဲနားလုံးလောက်ပါဆက်ဟမ်ဆက်စီပေါ့82ပါနားလားနားလားပဲလေဘာလို့ဆက်နားပါလဲဆိုတော့တေးပြီပေါ့အော်ကောင်းတယ်ဟာဝါရှောင်းလေနားဆုံးပဲပါပြိဿနဲ့နားဆုံးပဲပါရအောင်မကွာဆလောက်နာပါပါဘီတကယ်ဆလောက်နာပါပါဘာဝိုင်းနိုင်ဘူးပြန်ကြည့်နေတာဘာသာမုံလေးဟုတ်လားသူတို့ကပြိတ္တဖယ်ပေးရမှာအမားရအမားရမဟုတ်ဘူးပြိတ္တမဟုတ်ဖယ်ပေးဖယ်ဟုတ်ပဲပေးရမှာမရဘူးခေါ်လေးကြကြရရမယ်ကျွန်တော်ရောက်ဖားကြကြရရမယ်ဒီလုံးကတော့5000လောက်လာတာဗျ2000မရှိတဲ့အတွက်4000 8000ပဲရှိတဲ့အတွက်သူရင်ခုံနေပါလေဘာရောလိုရကိုစလိတ်ကိုပြေးလဲ2500လိုပါ2500လိုပါရတယ်ဗျကျေကျေကျေစားတယ်ကျေတော့ကောင်းတယ်ဟိုကျေကျေကျေငါရောက်ပြီဘယ်လိုလဲဘယ်လိုလဲကျကြော်လို့ဦးကြော်ဦးကြော်အရေကုန်းကျကြော်လို့အေးကျကြော်လို့ရေကုန်းအဲ့ဒါထုတ်တယ်ကွာလေအရေကုန်းငါရဖို့မဟုတ်တော့ငါရဖို့ရေကုန်းငါမဟုတ်တော့ငါမန်နေတာအဲ့ဒါမင်းရောမင်းရောပေးသူ့ကိုကျွန်တော်ဝင်လာတာအဲ့ဒါပဲဝင်လိုက်တယ်ကွာဝင်လိုက်ငါရဖို့ဟုတ်အိတ်ဖြစ်သွားပါပြီနော်ဂျေကလာတော့ဟုတ်အိတ်ဖြစ်သွားပါပြီထိုင်ပါလားဟုတ်အိတ်ဖြစ်သွားပါပြီဟုတ်အိတ်ဖြစ်သွားပါပြီတဲချလောက်နာဝိုင်းကဟုတ်အိတ်ဖြစ်သွားပါပြီနော်ရရတယ်တောင်ဝင်ရှိတယ်တောင်ဝင်ပေါ့ရတယ်စီရတော့ညားတာဘလို့အိတ်ဟုတ်ပါအိတ်ဟုတ်ပါဟုတ်တယ်ခင်ဗျကိုကျော်စင်ဒီပွဲထမကစားလို့ခင်ဗျချလောက်နာရင်ထပ်ကစားပေးရကြတဲရတော့တိုင်းပေါ့အကြိုက်မတောင်းမနဲ့ဒါတော့လေးသားကြပါဆိုင်လာအဲ့ဒါအစည်းကိုချိန်လာကြာနံပါတ်ပါဝေးပါလေဟုတ်အိတ်ပါလို့ကြပါလေရှေးပါဦး
အေးဟုတ်ပါအေးဟုတ်ပါဟုတ်တယ်မြတ်ကွန်မင်းထက်အထင်းသိမ်းနဲ့ तू မလက်မပါဘူးပြည်မြတ်လက်လည်းမပါဆယ်ချင်းလည်းမပါဘူးโอเคပါငါမဟုတ်တော့ဘူးဟုတ်အေးပါဟုတ်အေးတော့ဒီလုံးကြီးကနေမဟုတ်တော့စားလိုက်ပါပြီနော်တော့နိုင်သွားပြီပထမပွဲ2000ရှုံးနဲ့ခု5000ပြန်ရတယ်ဆိုတော့ကောင်းပါရောဩအာကွာအိတ်ပါနော်ကြိုင်ပါဦးမေဦးမေအသက်မပြည့်သေးဘူးလားခင်ဗျတရက်ကောင်ဆုံးတော့အသက်မပြည့်သေးဘူးလားပြောတာလူရယ်ကွာအိတ်ပါကိုဝေါနေနောက်ဆုံးပါကိုဝေါနောက်နေဆုံးပါကိုဝေါနောက်နေဆုံးပါမလိုက်မှာအေးကွက်ပါအော်ကျွေးစီပြာကန်တရားပါဘယ်လဲဝင်းနဲ့ကိုစားတော့ဘယ်ကွာအဲ့လားဟမ်ဥညခဲဥညဟုတ်ဟန်ပါပိတ်ပွက်ပါတဲ့အရှုံးနဲ့ရင်ဆိုင်နေရတာနိုင်ပွက်ပါနိုင်ပွက်ပါ ready play ကောင်းပါကွာအော်မာအလာမေအလာမေရိုက်ချာတော်ရမားလေရိုက်ဆယ်ရိုက်ချာလိုက်အဲ့ဘရောအဝါရှုံးလာအဲ့ဒါကြောင့်မရှုံးတော့ဘူးလားဘရောအဲ့ပတ်တာလေတော့လက်ရောက်မှာနော် point 9မှာလက်ရောက်မှာတော့ဝါဟုတ်တယ်တော့လက်ကြီးနဲ့ဆိုတော့တရဖွားကြီးစရာမလိုတော့ point 9 point ပါအဲ့ညင်းညင်းပါမင်းနိုင်ပြောရင်လုံးနဲ့ညင်းညင်းနဲ့ရင်ခုန်ကြမလို့တော့ခမင်းသားလက်မရပါဘူးသမဲလည်းမဟုတ်သမင်းပေါင်းလိုက်ကြည့်ရမင်းကြီးရောက်လာဟေးဟုတ်ကဲ့သားရောက်ဗျညင်းငါရင်ကွာလုံးနဲ့ဖြစ်နိုင်ပါမလားဟေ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 းတော့ဘွားလုံးရှုံးလာတယ်တဲ့ဘွားအဲ့ဒါကြောင့်မင်းရတယ်ကြပါတယ်လက်ပွိုက်ပါခမင်းသားလက်မလေးငိမ့်လေးလက်ပွိုက်ပါနော်ကြိတ်လာတော့ခမင်းသားလက်မရပါဘူးခမင်းပေါင်းလေးနဲ့ခုကတ်သားရောပဲပါ꽌လက်ပါအမမရဲ့ဘယ်လိုဒီတပွဲလဲဂျိတ်ကလာနိုင်သွားပါပြီနော်အားလုံးပဲကြီးကြီးစုအားလုံးကျေးဇူးတင်ပါတယ်ကြီးကြီးတဲ့ပြည်သူအားလုံးကျေးဇူးတင်ပါတယ်ဒီလိုအမပျော်နေရအားလုံးပဲကျေးဇူးပါနော်
ဒီပေးလေးကိုလိုင်းရှဲလို့ပေးပါเนาะရှင်တာပေးကခိုးကန်လိုက်ရလို့ပါရှင်တာပေးမှာတခြားလူတင်နေရပါเนาะအားလုံးပဲကျေးဇူးပါเนาะလိုက်ပိတ်တော့ပါမယ်